မင်္ဂလာပါရှင်ကျမတော်ဝန်ဒီပါ DVV ရုပ်မြင့်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့တူအားကစားသတင်းတွေကိုရှုစားရမှာပါရှင်ရှမ်းပြည်နယ်တောင်ပိုင်းပင်လောင်းမြို့နယ်စောင်းပြောင်းရွာအခြေစိုက်စစ်ကောင်စီတပ်စခန်းတစ်ခုကိုကာကွယ်ရေးတပ်ဖွဲ့တွေကမတ်လ18ရက်နေ့မှာသိမ်းပိုက်ရရှိခဲ့တယ်လို့မြေပြင်သတင်းရင်းမြစ်တွေစီကနေသိရှိရပါတယ်မတ်လ18ရက်နေ့မနက်အစောပိုင်းကနေစတင်ပြီးစစ်ကောင်စီနဲ့ကာကွယ်ရေးတပ်တွေကြားထိတွေ့တိုက်ပွဲတွေပြင်းထန်နေခဲ့ပြီးတော့18ရက်နေ့မှာစခန်းငယ်တစ်ခုကိုသိမ်းနိုင်ခဲ့တယ်လို့ဆိုပါရစေ။ကြိုတင်ရှောင်ရှားခိုင်းထားတဲ့အတွက်ပြည်သူတွေထိခိုက်မှုမရှိဘဲလေရင်နဲ့လာပစ်တာတွေတော့ရှိတယ်လို့နှိစက်သူတဦးကပြောပါရစေ။ပင်လောင်းမြို့နယ်မှာစစ်ကောင်စီတပ်ဖက်ကနေစစ်ကြောင်းထိုးတာတွေလေကြောင်းကနေဘုံကျဲတိုက်ခတ်တာတွေကိုလည်းပြုလုပ်နေပြီးမြေပြင်စစ်ကြောင်းထိုးတာတွေကိုလည်းပြုလုပ်လာနိုင်တယ်လို့ဆိုပါရစေ။ထိတွေ့တိုက်ပွဲတွေအတွင်းနှစ်ဖက်အထီးခိုက်အကြဆုံးနဲ့တိုက်ပွဲအခြေအနေတွေကိုတော့တရင်တပ်ဖွဲ့တွေကထုတ်ပြန်ထားတာမရှိသေးပါဘူး။ပြည်သူတွေအနေနဲ့နောင်ဝိုးနန်းဖောမူဗမောက်စောင်းပြောင်းပီကင်းကကုန်းလန်းနေနဲ့အနီးနားကရေချောင်းလန်းတွေကိုလက်တလောသွာလာခြင်းမပြုကြဖို့ကိုလည်းကာကွယ်ရေးတပ်ဖွဲ့တွေကမတ်လ16ရက်နေ့မှာအသိပြေထုတ်ပြန်ထားပါတယ်ရှင်။ရှမ်းပြည်နယ်တောင်ပိုင်းအောင်မန်းမြို့ရဲ့တပိတ်ကာလမှာအစောဆုံးဖြိုခွင်းခံရပြီးကြဆုံခဲ့ရသူ17ယောက်ရဲ့ကြဆုံခြင်း3နှစ်ပြည့်အောင်မေးပွဲအခမ်းအနားကိုတော်ရင်တနေရာမှာမတ်လ19ရက်နေ့ကပြုလုပ်ခဲ့တယ်လို့ Urban Tax Force UTF တပ်ဖွဲ့ကပြောပါတယ်တပိတ်ကာလဖြစ်တဲ့2021ခုနှစ်မတ်လ19ရက်နေ့မှာစစ်ကောင်စီတပ်ရဲ့ရဲရဲစက်စက်ဖြုတ်ခွင်းခဲ့မှုကြောင့်တစ်ချိန်တည်းမှာကြဆုံခဲ့ရတဲ့အာဇာနည်သူရဲကောင်းတွေကိုအောင်းမေးအမတ်ရနေစီဖို့ပြုလုပ်တာဖြစ်တယ်လို့ဆိုပါရယ်ပြည်သူတွေအနေနဲ့တော်လှန်ရေးတဲ့ကြဆုံသွားခဲ့တာကိုအမဲအမတ်ရနေစီခြင်းကတငယ်ချင်းတွေကလည်းသူတို့ကိုမမေ့လျော့ပဲတော်လှန်ရေးတဲ့ပိုအားဆိုင်နိုင်စီဖို့ရည်ရွယ်ပါတယ်လို့ UDF တပ်ဖွဲ့ရဲ့ပြန်ကြားရေးတာဝန်ရှိသူအမျိုးသမီးကပြောပါရယ်အောင်မွေပွဲအခမ်းအနားမှာကြဆုံခဲ့ရတဲ့အာဇာနည်တွေကိုအလေးပြုတာအာဇာနည်တွေအတွက်အမတ်တရစကားပြောဆိုတာတွေကြပြရွတ်ဆိုတာတရင်တပ်ဖွဲ့တွေကိုစုံစည်းစေတာတက်ရောက်လာတဲ့ဧည့်သည်တွေကိုဧည့်ခံတာစတဲ့အစီအစဉ်တွေနဲ့ပြုလုပ်ခဲ့လို့သိရပါဗျ။အခမ်းအနားကိုရှမ်းပြည်နယ်တောင်ပိုင်းကတော်လင်းတရင်တပ်ဖွဲ့အသီးသီးကတက်ရောက်အလေးပြုခဲ့ကြပြီးတက်ရောက်သူဦးရေ100ကျော်ရှိရလို့သိရပါဗျရှင်။အိန္ဒိယနယ်စပ်ကုန်သွယ်ရေးမြို့ရီကော်ဒါမှာနယ်စပ်ကုန်သွယ်ရေးနေပါနေပြီးမြို့နေပြည်သူတွေဟာစစ်ကောင်စီရဲ့လေကြောင်းရန်ကိုစိုးရိမ်နေကြတယ်လို့ဒေသခံတွေကပြောပါတယ်။တိဟသတင်းပေးပို့ထားပါတယ်ရှင်။မြန်မာအိန္ဒိယနယ်စပ်ကုန်သွယ်ရေးမြို့ရီကော်ဒါကိုချင်းတော်လိုင်းတက်တွေကထိန်းချုပ်ထားတာလေးလာနီးပါရှိလာပါပြီ။ပြည်သူတွေပါဝင်တဲ့အုပ်ချုပ်ရေးစနစ်တွေပညာရေးတွေပြင်ကုန်သွယ်ရေးတွေပါလှုပ်ဆောင်နေတယ်လို့လည်းမြို့အုပ်ချုပ်ရေးဖွဲ့စည်းကနေသိရပါတယ်။လက်ရှိမှာတော့စစ်ကောင်စီနဲ့ချင်းတော်လိုင်းတက်တွေကြားစစ်ရေးတင်းမာနေတဲ့အတွက်ဒီမနက်ရီကော်ဒါအိန္ဒိယနယ်စပ်ဘက်ကုန်သွယ်ရေးလမ်းကြောင်းနှောင့်နှေးမှုဖြစ်နေတယ်လို့မြို့အချုပ်ရေးဖွဲ့ဝင်တွေကဆိုပါတယ်။လက်ရှိမှာတော့နယ်စပ်ကုန်သွယ်ရေးနေပါနေပြီးတရားမဝင်ကုန်သွယ်တာတွေလည်းများလာတယ်လို့အုပ်ချုပ်ရေးဖွဲ့ဝင်တဦးက DPP ကိုပြောပါတယ်။အကြီးကလူကြီးတော့မဟုတ်ဘူးပြောမလဲအဲ့လိုကုန်စီစဉ်မှုတိမ်မများတော့ဘူးပေါ့နော်။အရင်ကကျတော့သူကကွန်ဒီလိုတွေပါတယ်အများကြီးသွားပေါ့။အခုလက်ရှိမှာကျတော့ဘယ်လိုပြောမလဲအာတရားမဝင်လို့ပဲပြောရမလားဟိုဘက်ကနေဝင်လာတဲ့ဟာတွေလည်းအများကြီးရှိလာတယ်ပြီးတော့ဒီကနေစီးစစ်တဲ့ဟာတွေကလည်းနေတာပေါ့နော်ဒီမနဲ့ကုံတွေ့ရဲ့ချင်းတွေကကျတော့အရင်ကအတိုင်းပါပဲဒါပေမဲ့အဲ့လိုနိုင်ငံရေးအဲ့လိုမျိုးဘယ်လိုပြောမလဲအဲ့လိုမျိုးခုလက်ရှိနိုင်ငံရေးချင်းတွေကြောက်အာဒီတူကကိုရတက်တင်နေအဲ့ဟိုဘက်ကတပွင့်နဲ့ဖြစ်တဲ့ချင်းကြတော့ကားအရင်ကလိုမျိုးပုံမှန်မရောက်နိုင်တော့ဘူးပေါ့နော်အဲ့လိုမျိုးနည်းနည်းကုန်သွယ်စစ်စစ်မှုနဲ့နှောင့်နှင်းရလို့ပဲပြောမှာပါဘောနော်။မြန်မာအိန္ဒိယကုန်သွယ်ရေးဟာကုန်သွယ်မှုစီးရင်နေရတော့ recorder အိန္ဒိယနယ်စပ်ကုန်သွယ်ရေးကနေ2019-2020ခုနှစ်မှာဒေါ်လာတန်90ကျော်2020-2021ခုနှစ်မှာဒေါ်လာ165တန်းကျော်ဖို့ကုန်သွယ်နိုင်ခဲ့ပြီးနောက်ပိုင်းမှာ covid ကရောဂါနဲ့ဆက်အနာသိမ်းမှုကြောင့်ကုန်သွယ်မှုမရှိသလောက်ညှော်နေသွားခဲ့ပါတယ်။တိုက်ပွဲတွေတွင်မြို့ကန်ပြည်သူ9000ကျော်ဟာအိန္ဒိယနိုင်ငံဗတ်ချန်းကိုထွက်ပြေးတိမ်းရှောင်ခဲ့ရပြီးအခုတော့80ရာခိုင်နှုန်းလောက်နေရပြန်ပြီးနေထိုင်နေကြပြီလို့လည်းသိရပါတယ်။တိုက်ပွဲတွေမရှိတော့ပေမဲ့စစ်ဆောင်ပြည်သူတွေအနေနဲ့စစ်ကောင်စီရဲ့လေကြောင်းကနေဘုံကျဲတိုက်ခိုက်ခံရမှာကိုစိုးရိမ်နေကြတယ်လို့လည်းဦးအောင်ခွန်ရှင်းကပြောပြပါတယ်။ကျွန်တော်တို့လည်းစိုးရိမ်နေရယ်။ဘာဖြစ်လို့လဲဆိုတော့အဲ့လိုဟိုတလောတို့ဘာလို့မှတမူးတို့ကလေးတို့ပြန်နဲ့အဲချင်းပြည်နယ်တောင်ပိုင်းကမကွေနူးတို့အောက်ဘက်တည်းကအဲ့လိုစစ်မဖြစ်တာတောင်မှလေကြောင်းကနေသူတို့ဘုံကျဲရတို့ဘာလို့ရှိရဲဆိုတော့ကျွန်တော်တို့လည်းလွတ်မြောက်နေပြီပုံစံလိုဖြစ်နေပြီပဲလွတ်မြောက်နေပြီဖြစ်နေပြီပဲမချင်ဘုံလာကျဲမလဲဆိုတာပဲကျွန်တော်စိုးရိမ်နေတာပေါ့နော်။အဲ့တော့ចောင်းသားတွေနဲ့ပြည်သူတွေကလည်း80ရာခိုင်နှုန်းကျော်လည်းဒီဘက်ပြန်လှည့်လာပြီဆိုတော့အဲ့ဒါလေးနဲ့တော့ဒီចောင်းយ៉ាងကိုတော့ကျွန်တော်တို့စိုးရိမ်နေတာပေါ့။ဒ
ီခေါ်ရမှာဒေတာခံပြည်သူတွေလုံလုံခြုံခြုံနေနိုင်ဖို့တရားဥပဒေစိုးမိုးရေးနဲ့ဒေတာရင်းတည်ငြိမ်မှုရှိရေးတို့ကိုပထမဦးစားပေးအနေနဲ့လုပ်နေတယ်လို့ချင်းမျိုးသားတက်မတော် CNA ပြောခွင့်ရစလိုင်းထန်နီက DPP ကိုရီခေါ်ရမျိုးသိမ်းတိုက်ပွဲပြီးမှပြောထားပါတယ်။လက်ရှိချင်းပြည်နယ်မှာချင်းတော်လိုင်းတက်တွေကထိန်းချုပ်ထားတဲ့မြို့ခုနှစ်မြို့အထိရှိနေပြီလို့လည်းသိရပါတယ်။ကျွန်တော်တီဟပါခင်ဗျာ။နိုင်ငံတော်ရှိစစ်မှုရန်ဥပဒေနဲ့အကျုံးဝင်တဲ့လူလက်ပိုင်းပြည်သူတွေခရီးသွားလာခွင့်ကိုမတ်လ18ရက်နေ့ကနေစတင်ပြီးစစ်ကောင်စီတပ်ကတင်းကျပ်လိုက်တယ်လို့ရင်လိုင်းပိုင်ရှင်တွေကနေသိရပါဗျ။အဝေးပြေးဂိတ်တွေမှာရင်လက်မဲ့အယောင်ဌာနတွေကိုစစ်ကောင်စီကမှတ်ပုံတင်တဲ့စမတ်ကတ်အပြင်အလုတ်ခေါ်စာ၊ရက်ကွက်ထောက်ခံစာ၊ရဲစခန်းထောက်ခံစာ၊ခရီးသွားမဲ့မြို့နယ်ကထောက်ခံချက်နဲ့ဖုန်းနံပါတ်ပြည့်စုံစွာပါမှရင်လက်မဲ့ကိုရောင်းချဖို့အကြောင်းကြားစာပို့ထားတယ်လို့ဆိုပါတယ်။အခုလိုပြုလုပ်တဲ့အတွက်ရင်လိုင်းအလုံးပိတ်ရဖို့ရှိနေပြီးအာနာသိမ့်ပြီးတဲ့ကရင်လိုင်းထက်ဝက်ကျော်လောက်ကရက်နာထားရပါတယ်။အခုလိုအချက်လက်အစုံတွေကအဆင်မပြေနိုင်ဘူးလို့ရင်လိုင်းပိုင်ရှင်တယောက်က DVV ကိုပြောပါရတယ်။စစ်မှုရန်ဥပဒေကြောင့်လူငယ်လူလတ်ပိုင်းအများစုတော်လန်ရေးတပ်ဖွဲ့ဝင်တွေဝင်ရောက်သွားတာနဲ့နေဆက်မျိုးတွေကိုထွက်ခွာကြသူတွေရှိတဲ့အတွက်ရင်လိုင်းတွေကိုတင်းကျပ်လိုက်တာလို့ဆိုပါရတယ်။ရက်ွက်ထောက်ခံစာနဲ့ရဲစခန်းထောက်ခံစာကလွယ်လွယ်လုံးမပေးတော့ပဲစမတ်ကတ်ဟာလည်းလူတိုင်းမရှိတဲ့အတွက်အထောက်အထားပြည့်စုံအောင်မပြနိုင်ရင်ခရီးသွားဖို့ကအဆင်မပြေတော့ဘူးလို့ခရီးသွားပြည်သူတယောက်ကလည်း DVV ကိုပြောပါရရှင် DVV ရုံမြင့်တင်ကြရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝမ်ဒီပါ